မောဝိဟာရီဆရာတော်ရှင်ညာနာရေးသားတဲ့ဘုရားစာအုပ်အပိုင်းနှစ်သိဒ္ဓတစိတ်တကြလူလောကရဲ့စနစ်အတိတိဆောက်ဖို့မှာသူဟာလူလောကရဲ့အပြင်ဘက်ကညောင်တင်အောင်မျက်ပုံပေါ်မှာနေရတဲ့အဖြစ်ရောက်ပြီလားဒါမှမဟုတ်ပဲတိုင်းပြည်နဲ့ကြီးနန်းလက်ရှိဖြစ်ရင်ဒီထက်ကောင်းမွန်တဲ့စနစ်ဖန်ပြီးနိုင်မလားဒီလိုလည်းမဟုတ်သေးဘူးမဟုတ်သေးဘူးဆိုရင်မဟုတ်ပုံကိုပါနဲ့ပြမလဲ။လေပြိုင်ပွဲမှာကိုယ့်ဘက်ကိုယုံပြီးခုံစင်းလောင်းလိုက်တာကိုယ့်ဘက်ကရှုံးတော့ခုံစင်းပြီးပေးရလို့ကိုယ်ပိုင်ဘာမှမရှိဘူးထက်ဆိုးတဲ့အဖြစ်မျိုးကြုံနေရတာကိုတိတ်တသက်ခံစားနေရတယ်။တိတ်တသက်မြင်ပွဲမှာမြင်နေရတာတွေကဖိလိုက်စီးလိုက်နှိပ်စက်လိုက်တော့မှလူလူကြရတဲ့အတန်တွေကလည်းမြင်ရတာနဲ့တထက်သေးပဲ။ဒါရီယာငါမှပါလိဖြစ်နေတာလေ။ငါဟာသူတို့ရဲ့ဝိုင်းဝန်းဖြစ်စည်းတာခံရတော့မှလားသီနာမန်ကိုအောင်လေဒီလိုခံရအောင်ငါကမမှန်ဘူးလားငါတို့ကမြတွေကဒီမဟာပထဝီမြေကြီးပုံမှန်ကြီးဖြစ်တယ်ဒီမြေကြီးဟာငါရဲ့တီယာပဲဒီမြေကြီးတည်နေကမြငါရဲ့ကြီးမန်းချက်တဏီတိဟာပြောက်မပြက်တည်နေတယ်မပြောက်မပြက်တည်နေတယ်မြေကြီးထင်ရှားတယ်လို့ငါတဏီတိဟာထင်ရှားတယ်ငါဟာပဏိတိမရှိသူမဟုတ်ဘူးတိဋ္ဌတဟာဇောက်ထူးကြသွားတဲ့စိတ်တက်ကိုကောင်းကောင်းပြန်စေနိုင်ခဲ့တယ်ယသိမပရိပရာရဲ့လမ်းစာတွေ့တိဋ္ဌတရဲ့စိတ်တက်တွေဟာထူးလန်းဆန်းနေတယ်အာယင်တွေနဲ့အပြည့်ရှိလာတယ်ငါမှကြင့်စရာတရားမရှိဘူးဆိုတာဘယ်မှာဖြစ်နိုင်ပါမလဲငါငယ်စဉ်ကငါဖခင်လေထွန်မင်္ဂလာလုပ်ရာငါ့ကိုခေါ်သွားတယ်လို့ငါသိရတယ်ငါအတင်းတွေဟာငါ့ကိုတပြေပြေရိတ်မှတိတ်ပြီးဖလင်းလေထွန်ရသွားငေးနေကြတာငါ့ကိုမေ့နေကြတယ်တတိယလိုကြည့်တဲ့အခါမှာငါတိတ်တဲ့နေရာကတစ်ပင်ရိတ်ကခွာသွားပြီးဒီအဖြစ်မှကြည်စင်စွာရှိတဲ့ငါ့ကိုတွေ့ရပြီးငါဖလင်းကိုယ်တိုင်ငါ့ကိုချီးမွမ်းထောမနာမှုလုပ်တယ်လို့သိရတယ်ဒါသာရွယ်ရှိသေးတဲ့ငါ့ကိုဖလင်းကဘာကြောင့်ထောမနာဝရဏစကားဆိုရတယ်လဲမငိုယူမဆိုးစားတာကြောင့်လေမဆိုးစားတာဟာအလိုမကြီးတာရဲ့လက္ခဏာဖြစ်တယ်။လာသားအရွယ်ကလေးငယ်ကူတောင်အလိုအမျက်မဲ့မှုဟာထောမရာဝရဏဖြစ်စေနိုင်တယ်ဆိုရင်လို့တိဋ္ဌတဆက်တွေးတယ်။ငါဟာတက်လက်တာအိတ်သက်သေးတဲ့အရွယ်မဟုတ်ဘူး။ပြောတတ်ဆိုတတ်သွားတတ်လာတတ်စဉ်းစားတွေးတောမှုတွေစဉ်းစားတွေးတောမှုတွေတောင်လုပ်တတ်သူပဲ။ငါကအလိုနဲ့အမျက်ဖြစ်တဲ့အဘိစာနဲ့ဒေါမနတကိုခွာပြီးနေနိုင်ရင်အမှန်နဲ့အပိုးများစွာတန်စရာရှိတယ်ဒါကငါကျင့်ရမှာပဲဒါကိုတိဋ္ဌတဆုံးဖြတ်လိုက်တယ်ဓမ္မနုဓမ္မပฏิပတ်ကျင့်နည်းတိဋ္ဌတဟာသူ့ကိုယ်ကာယလှုပ်ရှားရမှာများကိုလှုပ်ရှားလုပ်ကြနေအဲ့ဒီလှုပ်ရှားမှုတစ်ခုမှအဟံအတအချိုးဖြတ်မလုပ်ဘူးအဲ့ဒီလိုနေထိုင်မှုတိုင်းမှာအိဆာနဲ့ဒေါမနတများပါဝင်သလားသတိထားပြီးပါဝင်နေဆိုရင်သူ့ရဲ့မကောင်းပုံကိုစင်ကျင်ကသူ့ကိုအပြောက်ဖြောက်ပစ်တယ်။ထိုင်လာထတာရက်တာသွားတာနဲ့စားလာစွန့်လာမကြံအားလုံးမှလည်းဒီတိုင်းလုပ်တယ်။လေသွေးလေထုတ်ဖြစ်တဲ့အသက်ရှူလာရှိုက်တာမှပဲဒီတိုင်းလုပ်တယ်။အစုံတရာခံစားမှုဖြစ်တယ်ဆိုရင်လည်းဒီတိုင်းပဲလုပ်တယ်။အကောင်ခံစားချက်အဆိုးခံစားချက်အဆဆခံစားချက်များဖြစ်ပွားစဉ်မှာလည်းအိဆာနဲ့ဒေါမနတကိုဖျောက်ဖျက်တယ်။စိတ်ကူးစိတ်တန်းတွေကိုလည်းဘာလို့မှအချိုးဖျက်အဟန့်တာမလုပ်ဘူး။ကျင်းကျင်းကျယ်ကျယ်ဘယ်စိတ်ကူးမဆိုတိုင်းမှာလည်းအိဆာနဲ့ဒေါမနတကိုပဲဖျောက်တယ်။သဘောတရားတည်းရဲ့အတိုင်းမှာလည်းဒီလိုပဲဘယ်သဘောတရားကိုမှအဟန့်တာမလုပ်ဘူး။အဲ့ဒီသဘောတရားတိုင်းမှာပါဝင်တဲ့အိဆာနဲ့ဒေါမနတကိုဒီအောင်လို့အပြစ်မြင်ပြီးပယ်ဖြောက်တာကိုလုပ်တာပဲတိဋ္ဌတဟာဒီလုပ်ငန်းလုပ်ရလို့မပင်ပန်းရုံများမကကိုရီကိုသားတွေညှက်တာကြည်လင်လာတာဖြစ်ကြတယ်ဒီပိစာဒေါမနတသဘောတွေရဲ့အဖြစ်ခံရသူများအလားလာမကောင်းတဲ့လက္ခဏာလူလားစရာမကောင်းတဲ့လက္ခဏာအနှစ်သာရစိတ်တုံးနေတဲ့လက္ခဏာဒီလက္ခဏာတွေကိုဇံဝင်စားတဲ့အထိအထက်ထက်စင်ကျင်မှုတွေလုပ်နေတယ်လက္ခဏူပနိဗ္ဗာန်ဇံဝင်အဘိဇာသို့မဟုတ်ဒေါမနတသို့မဟုတ်အဘိဇာဒေါမနတတို့ကြောင့်ဖြစ်တဲ့ကိုယ်တို့နှလုံးအမှုတစ်ခုခု
ဒါတွေပုံမှာမှတ်သားစရာအဖြစ်ဖြစ်ရတဲ့အလားအလာမကောင်းပုံတို့မဟုတ်လူလားစရာမကောင်းပုံတို့မဟုတ်အတ္တတာရစိတ်သုံးပုံအာယုများသူ့စိတ်ကိုတင်ပေးတယ်သုံးတတ်တယ်ဒီသည့်အမြင်ပုံမှာနှစ်သက်တဲ့ချမ်းသာတွေအဲ့ဒါတွေမှာပဲစိတ်ဟာစုနေတယ်တိတ်ထတာဟာဒါတွေကိုအစအစအထက်ထက်ဝင်စားတယ်စီပံများလာတဲ့အခါဒါတွေသုံးသပ်ဖို့ပဲမလိုတော့ပဲနှစ်သိမ့်ချမ်းမြေ့ဆူးဆိုင်နေရကိုဝင်စားတယ်။ဒါကိုဝင်စားပံများလာတဲ့အခါနှစ်သိမ့်မှုတွေမပါတော့ပဲချမ်းမြေ့ဆူးဆိုင်မှုကိုပဲဝင်စားလာတယ်။နောက်ဆုံးနိုင်ချမ်းမြေ့မှုကိုပဲခွာထုတ်ပြီးပြေဝဆူးဆိုင်မှုကိုပဲဝင်စားနေတော့တယ်။ပုပ်ပေမိဝါဒနုဒတိအပိညာဏ်ပေါ့ဒီဇံတရားတွေကိုထက်ထက်ပွားနေတဲ့တိဋ္ဌတရဲ့စိတ်ဓာတ်ဟာအဘိဇ္ဇာဒေါမနတနဲ့ဆက်တဲ့အပိုင်းမှာအလွန်ချုံမြထက်မြက်တယ်။လက်ငင်းပြမားနေတဲ့အဘိဇ္ဇာဒေါမနတရဲ့လက္ခဏာများကိုသိယုံမြမကအတိတ်ကဖြစ်ခဲ့ဘူးတဲ့အဘိဇ္ဇာဒေါမနတနဲ့အဘိဇ္ဇာဒေါမနတကိုကြောင်းရင်ခံပြီးကြွပွားခဲ့တဲ့ကံတင်္ခါရများရဲ့လက္ခဏာများကိုပဲအလွယ်တူထင်နိုင်တဲ့အဖြစ်ရှိနေခဲ့ပြီ။မိမိဒိတ်တံကအလွန်ဝေးလံလာတဲ့ငွေရွယ်စင်အတိတ်အထိအားလုံးကိုလဝါးကိုတင်ပြီးမြင်ရသလိုဖြစ်နိုင်ခဲ့ပြီးတိဋ္ဌတဟာနီးဝေးမှဟူအတိတ်ကပြုလုပ်ခဲ့တဲ့များကိုပေါ်လာနိုင်တဲ့အခါအတိတ်ကနေခဲ့ဘူးတဲ့ခန္ဓာလို့ဆိုရတဲ့ရုပ်အစုဝေဒနာတင်ညာတင်ခါရဝိညာဉ်အစုတွေကိုပြန်လည်အောင်မိနိုင်သူဖြစ်လာတိဋ္ဌတဟာဒီလိုရှိကနေခဲ့ဥဒါရီပြန်လည်အောင်မိနိုင်တဲ့အတိဉာဏ်ရတာအတွက်အတက်ရွှင်လန်းမှုများစတဲ့တဘူးတိုးလို့ဖြစ်ရတယ်။သူရှာဖွေခဲ့တဲ့လူအိုမင်းမဆွမ်းဖြစ်မှုအဆောက်အအုံရဲ့အကြောင်းရင်းကိုယထာဘူတကြကြတိစပြုလာတာကြောင့်ဖြစ်ပြီးဒိဋ္ဌဆက်ကိုအပင်ဉာဏ်ပေါ့အဆွမ်းဆိုတဲ့အရာဒီမှာလူမှမရှိတာမဟုတ်ပေမဲ့လူမှရှိတဲ့လူကမသိရတဲ့အရာတွေဖြစ်နေတာကိုတိဋ္ဌတပေါ်လာနိုင်နေပြီ။အတိတ်ကနေခဲ့ဘူးတဲ့ခန္ဓာတွေဟာဒီဖြစ်တည်တည်ဆောက်တဲ့ခန္ဓာတွေနဲ့ပုံတူနေဖြစ်နေတယ်။ပစ္စုပန်ခန္ဓာတည်ဆောက်တာဟာအတိတ်ခန္ဓာအစွဲနဲ့တည်ဆောက်ထားတာပဲ။ဒါပေမဲ့အတိတ်ကနေဘူးတဲ့ခန္ဓာဟာပစ္စုပန်ခန္ဓာတည်ဆောက်သူစိတ်ထဲမှာပေါ်ပေါ်လွင်လွင်ထင်မနေတော့ဘူးလို့ဖြစ်နေတယ်။ဒါကိုတိဋ္ဌတကောင်းကောင်းမြင်သွားပြီ။အတိတ်ကနေဘူးတဲ့ခန္ဓာပေါ်မှာတက်စွန်းတဲ့အစွဲဟာပစ္စုပန်ခန္ဓာကိုပုံတူလောင်းတာပဲ။ဒီလိုအစွဲရဲ့ပုံသွန်းခံရတဲ့ခန္ဓာဟာအိုမင်းမစွမ်းတဲ့အဖြစ်၊နာဖျားမကျတဲ့အဖြစ်၊အသက်မဝေး၊မရှင်မတန်တဲ့အဖြစ်ဆိုတဲ့အိုနာတိအဖြစ်တွေဖြစ်တာပဲ။တိဋ္ဌတဟာလူတွေမှာဖြစ်ပွားနေတဲ့အိုနာတိအဖြစ်တွေနဲ့ဆက်ပြီးလိပ်ပတ်လည်အောင်သိမြင်သူအဖြစ်အတိဉာဏ်ဖြစ်ပေါ်ခဲ့တယ်။နတ်မျက်စိဆိုတာယတုပမာအတိဖြစ်ပွားတော့တာပဲ။အာတောခယအဘိညာဏ်ပေါ့။ဒီလိုတိဋ္ဌတဟာပစ္စုပန်မှာဖြစ်ပွားတဲ့ခန္ဓာများအပေါ်မှာအလားအလာမကောင်းမှုအစရှိတဲ့လက္ခဏာတွေကိုမြင်လာဆိုတော့အနာဂတ်အတွက်အတိတ်ခန္ဓာအဖြစ်တည်ရှိရမယ့်ဒီပစ္စုပန်ခန္ဓာအပေါ်မှာအတက်အစွန်ကင်းသွားခဲ့တယ်။ဒါကြောင့်အနာဂတ်ခန္ဓာဟာအခုပစ္စုပန်ခန္ဓာစီကအစွဲယူစည်းမှုကကင်းလွတ်တဲ့ခန္ဓာပဲဖြစ်တော့တယ်။ဒါကြောင့်အနာဂတ်ခန္ဓာမှာကံကြောင့်ဖြစ်တဲ့ခန္ဓာဆိုတဲ့ဥပါဒဏ်နဲ့ခန္ဓာမဟုတ်တော့တာဖြစ်တယ်။သူရှာဖွေနေတဲ့និရောဓမျက်ပေါက်ပြုပြီးကံကြောင့်ဖြစ်တာမဟုတ်တဲ့ခန္ဓာဟာအစွဲခန္ဓာမဟုတ်တဲ့အနုပါဒဏ်ခန္ဓာပဲ။ဒီအနုပါဒဏ်ခန္ဓာဟာအဲ့ဒီခန္ဓာပိုင်ဆိုင်သူကိုလမ်းဆန်းတက်ကြွရှင်သန်နေစေတယ်လန်းဆန်းတက်ကြွရှင်သန်နေမှုဟာလွတ်လပ်သူရဲ့လက္ခဏာတစ်ချက်ပဲတိဋ္ဌတဟာလူလောကရဲ့အမျက်ဆုံးကိုရောက်တဲ့အတိဉာဏ်ပေါက်သူဖြစ်ခဲ့ပြီးအဲ့ဒီနေ့ဟာသူတို့ရဲ့တက်ကြမင်းနဲ့တရား၃ခုကဆုံလာပြီပဲအဲ့ဒီအချိန်ကသူ့အသက်ဟာ35နှစ်ပြည့်တဲ့နေ့ပဲအဲ့ဒီအချိန်မှာလည်းသူဟာဗုဒ္ဓအဖြစ်ဝင်ခံနိုင်သူဖြစ်သွားခဲ့တယ်ဘုရားဖြစ်တယ်ပေါ့ဘုရားဖြစ်စမှာပဲဥဒန်းစကားတစ်ခုဖြစ်ပေါ်ခဲ့တယ်စကားကဥဒန်းကျူအနေကဇာတိတန်တာရန
Danda Widen Ane Viden Gaha Garen Gawidendo Dukha Zadi Una Onen Gaha Garaga Deito Di Una Gihan Naga Hadi Tabadi Paduga Baga Gaha Gudan Widen Gaden Widen Kara Gaden Satan.Dananan kaya misaga. Dukha pidwi tata pinire, dukha in sagamahu, shahwi mire ngaha. Dukha apshi amyabyare maare, mabye mabye bidwaniyare. In sagamahu kudwivi, nata in sagamakanohu. Achene alamu piyabi in kong apshi makanohu.四下跟一片小镇西路的登山公园要开一路的，但下无人路熟的，但都是嘛撇过这下，四下们的奶路的都一车是得来的是卡布，下边的不对们路大的马路一车三间，还有哈罗家的面松一下有地皮呢，地地的呀也就面有去年面片子瓜面路的。罗家哈秘密论祖母刚听的，听罗论祖母罗的，罗罗论祖严格的，第二张年龄年龄谁的过得撇的，第一篇章文也是拿啥些阿勇看婴儿抱的，抱罗论祖母刚听的特，论祖母哪撇的，罗罗家哈论祖母的苦苦表面，第论祖母为何家个，乱不穿难罗吧个。巴格拉，龙珠母刚听龙珠，龙珠也特别看啥？这茶壶都把妈妈的门面了巴格拉。龙珠母果然个，谁的茶壶偏离了？被妈怒表人生都为母偏倒没来过。路下哥哥弄那龙珠哥哥路上这个，曼格拉玛格拉出来最难的一片，没谁偏离的，地来出来瞬间马偏的。真正的世界虽然美丽，所以漫无边际的，也虽然变化无边，也无满足。路上的老人哪里所以都看这个文雅里的，那怎么文呢？这来家家微博，地罗大瑞也叫俺心里的，那路路的路路那看路路，但这样的把这些细地罗的嘞，但我偏心啊，不然路他的细的。古人啊，培养菩萨，古人呀，一达何为八度不忘的德吗？阿达比诺萨耶多，人们那达，阿达达健康为培养的德吧？亚多巴扎那的达希度德们，三亚昂阿图塔的耶罕达哈。这亚语听下来的个词嘛，张张张撇波来的对啦着，那你撇波这句嘛，用马语表公家的路呗。第五人路边呢，一片阿片神经病的，人就不可得也拉拉么讲我们路拉阿帮的，你没帮的我对的多哈，对啦着么人就么就路你么个么个路你那对的谁对过的么撇。没撇路，没事拿啥的，阿勇看婴儿里没包，没包路，阿勇没路，没对，没对路，没看啥呀，没看啥呀路，车就拢进来，没撇，没撇路都看没撇，啥人也没撇撇，人间的。路啊，公路的龙路项目，龙九这也拉拉高没施工，路拉的也没施工的，你当然谁懂你工的问题了，没龙九老虎，没龙九老你没干到的都看撇你哪的。你有神经病了嘞！污染的苦，闹出老米变的，这污染啊！亚达哈维巴杜波旺蒂德玛，阿达比诺萨耶多，人们那达，阿特达健康维不言的德巴，亚多开眼比西亚能阿维的。三亚阿土的也很大哈。这亚里听来的的亲妈，教的亚里公里啦，地啦讲，阿里公里这对嘛嘞，公路走啦，地路走啦，有嘛这对，表公家的路呗。
地铁队伍特特专车比新进边的，龙九五月就有的没地路，龙九啦，龙九五月就有的地路没龙九路，龙九路人家的没龙九人家没干部，人家路谁来包啦？人家干人谁来没包乎？谁来没包路？也是啥啦？绿包路，阿勇绿不追啦，没包也阿勇绿不追乎？阿勇绿追路看啥木撇的？阿勇绿没追看啥木没撇乎？看啥木撇路？龙九六千啥啦？绿撇的？看啥木没撇人？龙九六千木啥啦？绿没撇乎？龙九节目下来的片路多大不利的话都看多么那个五八一大的片比都看多一片的龙九节目下来的没片人多大啥戏啊的没片呗都不得骂人呗片马路呗比如现在比如说那个卡车比忽然的苦露米的哎那个也得还为八度不问题的吗Ada bino sayato yamanata vidu payan deidati mara dinan turi yowa obadeya mandra lekhan Sanya ang atutare yahanaha teyari tinare teyma gongkin tukulu linsire ni mi'la Mansitiri kukin bi linire luwe Riyan tisa Riyad is a leva tige. Piyashin haan lu loka ye yu yin tia sinne le bwagu le titi cha cha po nai nevi. Di bwari ye lumyao ni chan ya gu le po nai nevi. Di bwari palu pini le sura gu le po to nai nevi. Bwari ni ang pa lu ya me sura ati titi cha cha po to nai nevi pite ye. Dukha ati lwe bu mu loka re cha vi jje jje bian bian senche. Piyashin ye mi ma, nuri ma pi ni de, jade jimyao mu, suyi mu, juya mu, bimbe sinye ya mu, manda niya haa. Duru ye gu nuk tuku ku, lonju mu ye mi rui da pi de. Gu nuk nuk tuku ku, lonju mu ma pi pe, jade jimyao mu, suyi mu, juya mu, bimbe sinye mu, pi de su ra, mishiya bu su ye, na jimbe si de lu, pi mishiya bu lu, ni ne da pi de. Loga haa da wu ma mi nja lu, Mien jia wu lu wè, piya xin ha ti lè. Loka ha lava lu kore usa wu pisi, takaya lu kore ana wu pisi, ti loka lu kore gongde wu pisi. Maya shi jara liya, jade jie miao ya jien pite, su yin, mu jui ya jien, bin man sin ye ya jien ha, tari wè pite lu ti jare. Loka ha kansa jia dui gu wè, kansa jia dui gu wè ti du pite. Kansajaku kansajaku gali pebinya shintan ma sikat tinjahu le mlu wunho la. Da zang loka luliha kansajaye taakang lewe. Lava takaya ti loka liha kansajakangu bihna ina wunho la. Tiyo dawi miyara ha dukha pita minjara po. Tegero lava takaya ti loka liha mimiku mho ku. Mimiku ye atyen paga pita. Di apapya si si ma nienchan ne mishi ma nienchan gu su yin lo. Loka ma taura nienchan ne su la be lu ma mishi ma pi ma po. Loka ha kanza jadwe gu ve di du pi de. Kanza jadgu kanza dapu ga le pe binya sin tan ma sikat de za hu le ma lu hu ma ho la. Da zang loka lu ya kanza jadye ta gao lu ve. La ba ta ga ya di loka lu ya kanza jad gao mu bi na ina vi ma ho la. Dīrō dhāri miyārā ha dukha pita miyāra po. Tekēro lāvā takāyā tī lōkāriyā mimiku mhōku. Mimiku ye apyēn ngā apakā pita. Dī apabhidhīshīmā nīchāne mishīm nīchāpū suyēno. Lōkāma tārā nīchāne sura bilūma mishīnā pima po. Tekēlu nīchāmuā dī apabhidhīshī mishīmu mhōku. Apabhya siri mishi ra ma phi aon lumbay ya ra ri ne shi yin apyao sha ma shi phi aon tingbay ya ra ri atwa. Gu nung na long tukuku loan ju ra ri me phi te. Lawata gayaan ti loka ma shi ra ha sinye dukha la. Shi aon ne shi ra apyao sha ma shi aon gu nung na long loan ju ya ra ga sinye ra la. Loka ga da hu megun chuya gaunan na ti phi ni ghe de. Da chao sinye dukha.
အရာကိုမကောက်မှားကြတာပဲစိရဲ့ဒုက္ခအရာကိုမကောက်နိုင်ကြရင်တော့အနာမတိသူအတွက်စိတ်မရှိဘူးဆိုတဲ့အတိုင်းဒီစိရဲ့ဒုက္ခကိုဘယ်လောက်မလိုလောင်းမှုဖြစ်ဖြစ်အဲ့ဒီစိရဲ့ညင်းအောင်မညင်းနိုင်ကြတော့ဘူးပေါ့ညင်းရင်မညင်းတဲ့စိရဲ့ဒုက္ခကတိုးလီအဖြစ်ကိုမလွဲမတူရင်ဆိုင်ရပြီပေါ့လူတွေဟာကြက်တဲကြင်းမြောင်းနေရမှုဆိုးရိမ်မှုကြွေးပူဆွေးနေရမှုပင်ပန်းဆင်းရဲနေရမှုများမှုကိုယ်တိုင်ကြောက်ဖြစ်ပွားနေရပေမယ့်ဒီဖြစ်ပွားချက်တွေရဲ့အရာကိုမကောက်နိုင်ကြဘူးဒါကိုမကောက်နိုင်လို့ဒါရဲ့အကြောင်းကိုရယူတဲ့အခါမှာမမားအောင်ဘယ်တက်နိုင်လို့မလဲပေါ့ဒုက္ခသမုဒယသစ္စာမှာအတိလွဲပုံစင်ခြင်းဆင်းရဲမသိရင်ဆင်းရဲဖြစ်ကြောင်းဘယ်သိတော့မလဲပေါ့ဒီတော့အစင်းရဲ့အရာကိုလာဘတက္ကာယတိလောကတွေကိုမရကျင်တာပဲဖြစ်တယ်လို့ကောက်တော့တာပေါ့ရကျင်ခြင်းကြောင့်ဒါမရတာဟာစင်းရဲ့ဖြစ်တာလို့ဆိုလိုတာပဲဒါကြောင့်လောကဟာလာဘစတာတွေရကျင်တာဟာစင်းရဲ့ကြောင့်ဖြစ်တယ်လို့သတ်မှတ်ပြီးစင်းရဲ့မဖြစ်အောင်စင်းရဲ့ကြောင့်ကိုပယ်မှပဲလို့လာဘစတာတွေရကျင်တာကိုပယ်ဖို့ကြိုးစားကြတယ်ပဲတော့လိုချင်တာတော့မရတာဆိုတော့မလိုချင်တော့ပို့ပြီးမရတာဖြစ်ပြီးမရတော့ပို့ဆင်းရတော့တာပေါ့ဒါကြောင့်လောကဟာလာဘစရာတွေရကျင်တာကိုပယ်ရမှတိလိမ့်မယ်ဘယ်သူမှမပယ်နိုင်ကြဘူးပဲဒါကိုချွင်းချက်အဖြစ်တွေ့ကြရဆိုလို့လူလုံးဆိုတဲ့လောကကလွန်နေသူတချို့ပဲဒါကိုပယ်နေကြတယ်ပြောရမယ်ဒီလူတွေလည်းဒါကိုပယ်နိုင်ပြီမဲ့ဒုက္ခကတော့မလွတ်ကြဘူးဒါပေမဲ့ပယ်နိုင်အားနည်းသေးလို့မလွတ်ကြလားလို့ထင်ပြီးဒီထက်ဒီပယ်နိုင်အောင်ပဲလုပ်နေကြလေရဲ့ပေါ့လာဘစရာတွေလိုချင်တာကိုပယ်ရင်မရတာပဲအဖက်တင်ပါပဲမရတာဟာဆင်းရဲပဲဆိုတာတော့မလိုချင်တာကပဲဆင်းရဲရဲ့အကြောင်းလို့ဖြစ်နေတော့တာပေါ့လိုချင်မှုမဖြစ်ရင်ရဖို့ဆိုတာဘယ်မှာဖြစ်တော့မှာလဲလာဘတက္ကာယတိလောကကြီးဟာလောကအတွက်အတုံးကြတာတွေဖြစ်တယ်ဒါရင်မရှိရင်လောကဟာအကျိုးပြီးပါမလားပဲ။ဘာအကျိုးမှမပြီးစေနိုင်တဲ့လောကပဲ။ဒုက္ခကမလွတ်ဘူးပေါ့။ဒါကိုကြည့်ပြီးလာဘစရာတွေကိုလိုချင်တာဟာဒုက္ခဖြစ်ကြောင်းလား။လာဘစရာတွေအတွက်ကိုနှုတ်နှလုံးလွန်ကျူးချင်တာတွေကဒုက္ခရဲ့ဖြစ်ကြောင်းလားမေးကြဖို့ကောင်းပါလေ။ဒုက္ခငင်းရနိဗ္ဗာန်အတိလွဲကြပုံစင်ခြင်းဒုက္ခကိုလွဲမသိတာနဲ့ဒုက္ခဖြစ်ကြောင်းကိုလွဲမသိပြီးပယ်တာလို့တော့ဒုက္ခနေမှုဖြစ်တဲ့ဒုက္ခကလွတ်မြောက်မှုကိုလည်းလောကကမသိတော့တာပဲဖြစ်ရတယ်။လောကဟာလွတ်မြောက်တာကိုလူကျင်ပေမဲ့လွတ်မြောက်ရာကိုမသိဘူးပဲ။လောကကလွတ်တာဟာလွတ်မြောက်ရာကိုမသိဘူးပဲ။လောကကလွတ်တယ်ဆိုတာလူအဖြစ်ကလွတ်တာကိုဆိုလိုတာပဲ။လူဟာလူကဘယ်လိုလွတ်မလဲထင်ကျင်စရာရှိတယ်။ဒါပေမဲ့လောကကြီးကလူလောကကိုလူလောကလို့မထင်အောင်ရှုကြည့်ပြကြတယ်ဖြစ်အောင်လည်းရှုကြည့်နိုင်ကြတယ်လူဆိုတာတကယ်ရှိတဲ့အရာမဟုတ်ဘူးငါတွေသူတစ်ပါးတွေယောက်ျားတွေမိန်းမတွေဆိုတာတွေကအရှိလည်းမဟုတ်ဘူးလို့ဖြစ်သွားတဲ့အထိပဲအခုလူတွေဖြစ်အာယုံယူလို့ကောက်လို့မရတော့တာဟာအနိမိတလို့ခေါ်တယ်လူလားစရာအဖြစ်ကောက်လို့မရတာဟာပဏိဟိတလို့ခေါ်တယ်ငါတို့အစရှိတာတွေကကောက်စရာမရှိအောင်စိတ်သုံးနေတာကတုံညတလို့ခေါ်တယ်။အဲ့ဒီအနိမိတပဏိဟိတတုံညတအဖြစ်တွေဟာဒုက္ခကလွတ်မြောက်ရာရဲ့နာမည်တွေဖြစ်တယ်လို့အထိမှတ်ယူကြတာပဲ။လောကကဒါကိုစဉ်းစားမှုကောင်းတာပေါ့။လွတ်မြောက်တာတော့ဟုတ်ပြီ။လွတ်မြောက်သူကဘယ်သူလဲလို့ပေါ့။လွတ်မြောက်တယ်ဆိုတာဟာအမှုအရာကိရိယာစကလုံးပဲ။အမှုရာဟာအမှုရာရှင်ဖြစ်တဲ့သူရှိမှဖြစ်မှာပေါ့ဒီသူဟာကတ္တာပေါ့ကတ္တာမရှိတဲ့ကရိယာဟာစကားဖြင့်ရောက်တယ်လို့ပြောရလေလားဒီလိုကလေးစဉ်းစားမှုကောင်းတာပေါ့လွတ်မြောက်မှုရာကိုစိတ်ကအားကြီးနေတော့ဒီလွတ်မြောက်မှုကိုတွေ့တဲ့အခါလောကဟာဈေးမစစ်တော့တာနဲ့တူတယ်လို့ပဲတွေးရစရာရှိတယ်လောကကလွတ်မြောက်ပြီးသူဆိုလောကကလွတ်မြောက်ပြီးသူဆိုသူ့ကိုပဲကိုယ်တိုင်ကစာဝတ်နေကျမ်းမာရေးတွေအတွက်စောင့်ရှောက်နေရတာဖြစ်တယ်။ဘာပဲဖြစ်ဖြစ်လွတ်မြောက်တာကတော့လွတ်မြောက်တာပဲလို့လုံနေဟန်ရှိတယ်။လောကကလွတ်မြောက်တယ်ဆိုလို့ကိုယ်ကြီးရှိနေပေမယ့်ကိုလည်းကိုလို့မမှတ်ကိုကိုကလွဲတဲ့သူတွေကိုလည်းသူများမမှတ်လုံနေတော့သူဟာဘာမှမမြင်တဲ့အဖြစ်ရောက်ပြီ
သူကလည်းကိုယ်ကိုမကယ်ဘူးကိုယ်ကယ်မဲ့သူလည်းမရှိပဲမျက်စိတငယ်နားတငယ်နဲ့လောကအလယ်မှာဒုက္ခကြွယ်သူပဲဖြစ်ရစရာမလွဲအောင်ရှိတော့တာပေါ့လောကဒုက္ခလွတ်မြောက်ရမှာဒီလိုပဲလွဲသိတယ်ဒုက္ခကလွတ်မြောက်ရမှာဒုက္ခကလွတ်မဲ့သူကလွတ်ရမှာလို့ဖြစ်နေတယ်ဒီတော့လောကဟာလွတ်မြောက်တယ်ဆိုတာလူကလွတ်မြောက်တာလားလူမှကြောက်ရွံ့နေတဲ့ဒုက္ခကလွတ်မြောက်တာလားဒီမေးခွန်းလေးကိုမေးဖို့မေးမိဖို့လိုပါလေဒုက္ခရင်းကြောင်းမကမှာအတိလွဲကြပုံစင်ခြင်းဒါကြောင့်ဒုက္ခကိုပိုင်းပိုင်းခြားခြားမသိသူဟာဒုက္ခဖြစ်ကြောင်းနဲ့ဒုက္ခကလွတ်မြောက်ရာကိုမသိသူဟာဒုက္ခကလွတ်မြောက်ကြောင်းအဖြစ်လူအစစ်လျှော့ပြီးဖြတ်တော်တာပါပဲဒါကိုဒုက္ခကလွတ်မြောက်ကြောင်းလို့သိတယ်လောကဟာလူကိုဘယ်လိုအစစ်လျှော့တယ်လဲဘယ်လိုဖြတ်တယ်လဲလူမှာအစစ်အပိုင်းနှစ်ခုရှိတယ်ကိုယ်ရဲ့စိတ်ရဲ့ကိုဟာလူဆောင်ရွက်စရာကိစ္စတွေကိုဆောင်ရွက်ဖို့ပစ္စည်းဖြစ်တယ်ဒါကြောင့်ကိုဟာလူအစိတ်အပိုင်းပြောရတာပဲစိတ်ကတော့ကိုကဆောင်ရွက်ရမယ့်အရာဟုတ်မဟုတ်ခွဲခြားတွက်ချက်ပေးတယ်တွေးခေါ်ညွှန်မြင်ပေးတယ်ပေါ့လူမှာအကျိုးရှိမှလားအကျိုးနည်းမှလားသိအောင်ပဲအကျိုးရှိမယ်လို့တွက်လို့ရတာတွေးခေါ်ညွှန်မြင်တွေးခေါ်ညွှန်မြင်လို့ရတာကိုကိုကလူမှာအကျိုးရှိဖို့ဆောင်ရွက်တာပေါ့ဒါကြောင့်စိတ်ဟာလည်းလူအစိတ်အပိုင်းတစ်ခုဖြစ်တာပဲလူကနေပြီးဒီစိတ်ပိုင်းနှစ်ခုအနက်တစ်ခုခုကိုနှုတ်ပြလိုက်ရင်ကြဆုံးသွားမယ်လူအစိညော့သွားမယ်ပျက်စီးသွားမယ်လို့ဆိုလို့လေဟုတ်တယ်လူဟာမိမိကိုယ်ကိုဘယ်နေရာရောက်နေလဲဘယ်အချိန်ရောက်နေလဲဘယ်လိုဖြစ်နေလဲဆိုတာသိဖို့အတွက်ရောက်နေတဲ့အချိန်နေရာနဲ့အတွင်တန်တစ်ခုလည်းသိနေလို့မရဘူးကိုရောက်နေတဲ့အချိန်ရဲ့ရှေ့နဲ့နောက်ကိုရောက်နေတဲ့နေရာရဲ့အတွင်အပြင်အနီးအဝေးကိုဖြစ်နေတဲ့အတွင်တန်ရဲ့အယုအမြတ်အကျံအမှုဒါတွေတိမှသိနိုင်မှာဖြစ်တယ်ဒါတွေတိဖို့အတွက်ဆိုရင်ဒါတွေထဲမှာကိုကရှိမနေတော့ဒါတွေကိုကိုကမသိနိုင်ဘူးဒါတွေမသိရင်ဒါတွေနဲ့လိုင်ရောညီခွေဖြစ်အောင်ကိုကကိုဒါတွေကတိုးဝှေ့တိုက်စားသွားမှာပဲအဲ့ဒါဆိုရင်ဒီသူဒုက္ခရောက်တော့မယ်တိုးဝှေ့တိုက်စားခံရသူဟာကိုနှုတ်နှလုံးလွန်ကျူးမှုအဖြစ်ကိုမသိအောင်ဆွေဝေတဲ့အဖြစ်ရောက်တယ်ယူပါယူပါနဲ့လူအစင်လျှော့ဒီတော့စိတ်တွေကိုမကူးအောင်လုပ်တာပဲဖြစ်ဖြစ်စိတ်တွေရောကိုယ်တွေရောတကယ်အရှိမဟုတ်အောင်လုပ်တာပဲဖြစ်ဖြစ်ဒါတွေအားလုံးဟာလူကိုဘာမှမလုပ်တတ်တော့အောင်အစစ်လျှော့ချပစ်တာပဲလူကိုဖျက်ဆီးတာပဲပေါ့ဒီတော့တကယ်မေးရမယ်လူဖျက်ဆီးအောင်လုပ်တာကဒုက္ခငြိမ်းချောင်းလားဒါမှမဟုတ်လူတုတ်တက်အောင်လုပ်တာကဒုက္ခငြိမ်းချောင်းလားပေါ့ဒုက္ခငြိမ်းချောင်းဟာလူဖျက်အောင်လုပ်ရမှာလားဒါမှမဟုတ်လူတိုးတက်အောင်လုပ်ရမှာလားလို့ဖြစ်တယ်လူအစင်လျှော့လို့ဒုက္ခမင်းကြီးဒီမိကူပြောရမယ်ဆိုရင်တော့လူဖြစ်စည်းတာဟာဒုက္ခညီညာဖြစ်တယ်ဆိုလို့ရမှာမဟုတ်ဘူးဟုတ်တယ်တကယ်ပဲလူဖြစ်တဲ့လူငန်းကတော့ဒုက္ခညီညာလုပ်လို့မတော်ဘူးပေါ့ဒုက္ခညီညာဖြစ်လူဟာတော်ရမှာပဲတိတ်ကိုတော်ရမှာပဲဒုက္ခညီဖို့လူဘယ်လိုတော်ရမှာလဲလွန်ကျူးချက်တွေကိုလွန်ကျူးချက်တွေလို့သိဖို့ထင်ဖို့မြင်ဖို့လိုတယ်လွန်ကျူးချက်ရဲ့အကြောင်းတွေကိုလည်းလွန်ကျူးရခြင်းအကြောင်းတွေဟုတ်ပါလားလို့သိဖို့ထင်ဖို့မြင်ဖို့လိုတယ်လွန်ကျူးမှုကြောင့်ဖြစ်တဲ့အပြစ်တွေကိုလည်းအပြစ်တွေပါလားလို့သိဖို့ထင်ဖို့မြင်ဖို့လိုတယ်ပြီးတော့လွန်ကျူးချက်နဲ့လွန်ကျူးချက်ရဲ့အကျိုးလွန်ကျူးချက်ရဲ့အကြောင်းတွေဟာတစ်ခုကြောင့်တစ်ခုဖြစ်နေမှုကြီးမယက်မနာပြေးသွားနေပါလားလို့သိဖို့ထင်ဖို့မြင်ဖို့လိုတယ်ဒါကိုသိပြီးတော့လွန်ကျူးချက်တွေကိုမဖြစ်အောင်ရပ်တက်ဖို့လိုတယ်။ဖြစ်ပြီးတည်းများလွန်ကျူးချက်တွေရဲ့အပြစ်တွေကိုစူးစိုက်ဆင်ခြင်ဖို့လည်းလိုတယ်။ဖြစ်ပြီးတည်းများသာမဟုတ်ပဲမဖြစ်သေးတဲ့လွန်ကျူးမှုလွန်ကျူးမှုလည်းအပြစ်များဖြစ်ကြောင်းကိုသိဖို့ထင်ဖို့မြင်ဖို့လိုတယ်။လူလလန်းမမီတော့ဒါတစ္ဆာဟုတ်လို့လား။လူဟာဒီလောက်အထိတော်ရမှာဖြစ်တယ်။ဒီလိုတော်အောင်လုပ်တာဟာဒုက္ခကြီးကြောင်းဖြစ်တယ်။ဒီတော့လူတွေမှာသိတဲ့တစ္ဆာတရားသိဖို့ဖြစ်နိုင်ပါမလားဒီတစ္ဆာတရားဟာလူတွေရဲ့မျက်စိတွေကပုံဝါလွန်းနေလို့မမြင်နိုင်ဘူးဆိုလေလူမမြင်နိုင်တဲ့တစ္ဆာတော့မဟုတ်ဘူးဒီတော့ဒီတစ္ဆာတရားဟာလူတစ္ဆာတရားမဟုတ်တာလည်းမဟုတ်ဘူးလူပဲလို့ခြော်တယ်လေလူတွေဟာရန်သူလိုထားပြီးဆက်ဆံတဲ့လူတွေရှိတယ်မိတ်ဆွေလိုထားပြီးဆက်ဆံတဲ့လူတွေရှိတယ်
သူတို့ဟာသူတို့တတ်မှတ်ခြင်းသူတို့တတ်မှတ်ပြီးသူတွေကိုရန်သူပဲမိတ်ဆွေပဲခွဲခြားနေကြတာလားဒါရဲ့အဖြေဟာမဟုတ်ဘူးလို့ဖြစ်မယ်လူတွေကရန်သူလို့တတ်မှတ်စရာရှိနေလို့ရန်သူမိတ်ဆွေလို့တတ်မှတ်စရာရှိနေလို့မိတ်ဆွေဒီလိုခွဲခြားမှတ်ယူထားကြတာဖြစ်တယ်ကိုယ့်အပေါ်မှာဖြစ်ဖြစ်တခြားအပေါ်မှာဖြစ်ဖြစ်ကိုယ်လုံးနှလုံးတစ်ခုခုနဲ့လွန်ကျူးတဲ့သူကိုဒီကျူးလွန်မှုနဲ့မှီပြီးရန်သူမကျူးလွန်တဲ့သူဒီမကျူးလွန်မှုကိုမိမိမိတ်ဆွေဒီလိုတတ်မှတ်ကြတာဖြစ်တယ်။ရန်သူအနေနဲ့မိတ်ဆွေအနေနဲ့ကိုလည်းဒါနဲ့လည်းမှတ်ကြတာပါပဲ။ဒါကြောင့်ဆွေရင်းမျိုးချာရင်းလည်းရန်သူဖြစ်လို့ဖြစ်၊တစိမ့်တယံစာရင်းလည်းမိတ်ဆွေဖြစ်လို့ဖြစ်ဒီလိုဖြစ်နေကြတာမျိုးတွေ့နိုင်တာပါပဲ။ဒီမြင်ပေကရတယ်လေ။ဒီလိုဖြစ်အောင်ဘယ်သူကမှအာနာထအမိတ်တတ်မှတ်ခဲ့တာမဟုတ်ဘူး။လူဟာကုသိုလ်ကိုစောင့်ရှောက်တယ်မပြတ်သုံးမကြဆုံးမဲနေနိုင်တဲ့လောက်နေရအောင်ပေါ့လူမဟုတ်တဲ့အရာတွေလည်းဒီလိုပဲဖြစ်မှာပါလူကတဦးနဲ့တဦးဖွဲ့စည်းစုဆက်ပြီးနေသူတဲမှာပါဝင်သူဖြစ်နေတယ်ဆိုတော့ဒီလိုနေခြင်းကြောင့်အကျိုးနဲ့အပြစ်တွေရှိလာမှာမလွဲပဲအောင်စုနေမှာအကျိုးရလူဘဝင်းချင်းကဖြစ်စည်းမှုတွေခံရတဲ့အခါဒီဖြစ်စည်းမှုတွေကိုတွန်းလှန်ရမယ်တဦးချင်းနဲ့တွန်းလှန်ရရင်အောင်မြင်မှုအတော်ကြီးကြိုးစားရမယ်။အဖွဲ့အစည်းနဲ့သာတွန်းလှန်လိုက်ရင်တော့မပြောပလောက်အောင်ပဲဖြစ်လိမ့်မယ်။ဒါကလူဖွဲ့စည်းစုဆက်ပြီးနေထိုင်လို့ရရှိတဲ့အစအဆုံးအကျိုးပဲ။နောက်ထပ်အကျိုးတွေကတော့ပြောမဆုံးအောင်ရှိလိမ့်မယ်။လူတယောက်လူအဖြစ်ရှင်သန်ရည်တည်ဖို့အတွက်ဆောင်ရွက်စရာကိစ္စတွေကအလွန်ပဲများပြားတယ်။စာရေးဝင်ရေးနေရေးကျန်းမာရေးဒီအရေးတွေဟာလူကမဆောင်ရွက်မဖြစ်တဲ့အရာတွေပဲဒါတွေကလည်းအဆုံးမရှိအောင်နေပယ်ရင်းကျေဒီကိစ္စတွေအလုံးကိုပြီးစီအောင်ကိုတယောက်တည်းဆောင်ရွက်ရင်ခက်ခက်ခဲခဲဆောင်ရွက်ရမယ်ဆောင်ရွက်စရာတွေကများတယ်မဟုတ်လားဒါတွေဆောင်ရွက်လို့ရတဲ့ဆင်းရဲဒုက္ခနဲ့အသက်ရှင်ရဖို့ဝမ်းသာရတဲ့ချမ်းသာခြင်းတစ်ခုဟာသူမသာကိုမသာဖြစ်ပြီးအသက်ရှင်နေထိုင်ရဖို့ရရှိတဲ့ချမ်းသာဟာခေါင်းမထောင်နိုင်ဖြစ်လိမ့်ဒီတော့အသက်ရှင်နေထိုင်ရဖို့ဟာအရမတော်တဲ့အသက်ရှင်နေထိုင်မှုကြီးဖြစ်တော်တာပေါ့လူဟာတဦးနဲ့တဦးဖွဲ့စည်းစုဆက်နေထိုင်တဲ့အခါမှာတော့လူလုံးစရာတွေအများကြီးဟာကြက်ပြောက်နှက်ပြောက်ဆိုတယ်လို့ပြောက်သွားလိမ့်ကိစ္စတွေရာထောင်ချီပြီးရှိခြင်းရှိပါစေလူရာထောင်စုပြီးကိစ္စတစ်ခုအတွက်တယောက်ကပဲဆောင်ရွက်ဖို့ခွဲဝေလိုက်မယ်ဆိုရင်တယောက်မှကိစ္စတစ်ခုပဲရှိတော်တာပေါ့ကိစ္စတရားကိုမဆောင်ရွက်ရပေမဲ့ကိစ္စတစ်ခုကိုအခါတရားပဲဆောင်ရွက်ရတာပဲမဟုတ်လားလို့နေစရာရှိဒီနှစ်ခုဟာမတူကြဘူးတစ်ခုကိုအခါတရားဆောင်ရွက်တာဟာအလွန်ကျွမ်းကျင်ပြီးပေါ့ပါဖြက်လက်ဆောင်ရွက်ရတာကိုတွေ့ရမယ်ကိစ္စတရားကိုဆောင်ရွက်ရတာနဲ့ကိစ္စတစ်ခုကိုအကျင့်တရားဆောင်ရွက်ရတာတို့ရဲ့ဌာနချက်ဟာမတန်းဆနိုင်တော့အောင်ဖြစ်လိမ့်မယ်ဒါကြောင့်ဖွဲ့ဆက်စုစည်းမှုအကျိုးကိုလူတွေအားလုံးပဲသိကြတယ်။သိတဲ့အတိုင်းပဲလူဟာလူအဖွဲ့အစည်းနဲ့ပဲနေထိုင်ကြတယ်။နေထိုင်တဲ့အတိုင်းပဲလူဆိုတဲ့တတ္တဝါဟာတိုးတက်မှုအနန္တကိုလည်းရရှိပိုင်ဆိုင်နေသူများဖြစ်ကြတယ်။စုနေရတာညီငွေစရာ။ဒါပေမဲ့တဦးနဲ့တဦးပေါင်းစည်းစုဆက်နေထိုင်ရတဲ့အတွက်အပြစ်မဖြစ်တာတော့မဟုတ်ဘူး။ဒီအပြစ်ဟာမသေးငယ်တဲ့အတိုင်းတာတိရှိတယ်။ဒီအပြစ်ကြောင့်လူတိုးတက်မှုအလုံးပြုတ်ပြက်ခံရမှလောက်ရှိတယ်။ဒီအပြစ်ကိုညှင်းဝေပြီးအချို့လူတွေဟာလူအဖွဲ့အစည်းကိုထွေးပြီးတဲ့တွေကိုပြန်လှည့်မကြည့်သလိုလွတ်လွတ်ဆွန်ပြီးကြောခိုင်းသွားကြတဲ့ဖြစ်ရှိတယ်။သူ့လောက်လူစွမ်းမကောင်းကြလို့သူ့လိုမလုပ်နိုင်ရပေမဲ့လူတိုင်းပဲလူအတိုင်းဝိုင်းရဲ့အဲ့ဒီဖြစ်စည်းမှုအပြစ်ကိုမညှင်းဝေသူမရှိသလောက်ပဲ။